ပရိသတ်တို့အားလုံးပဲမင်္ဂလာပါခင်ဗျ။ကျွန်တော်အန်ခေမူပါ။ဒီနေ့ကျွန်တော်ရဲ့ channel ကနေပြီးတော့ပရိသတ်များအတွက်နောက်ထပ်ရုပ်ရှင်စကားကောင်းတကားကိုထပ်မံပြီးတော့တင်ဆက်ပေးသွားတော့မှာဖြစ်ပါလိမ့်။ဆိုတော့ဇလန်လေးမစားခင်မှာကျွန်တော်တောင်းဆိုချင်တာတစ်ခုကတော့ကျွန်တော်ရဲ့ channel ကို subscribe လုပ်ပေးပြီးလားတစ်ချက်ကြည့်ပြီးတော့မလို့ရတဲ့လုပ်ပေးသွားပါအောင်ခင်ဗျ။ဘေးနားခေါင်းလောင်းလေးကိုနှိပ်ထားချင်းနောက်ထပ်ဇလန်တစ်တွေတင်တဲ့ခါမှာသိနိုင်မှာဖြစ်ပါလိမ့်။ VPN လေးဖြွင့်ကြည့်ပေးရင်တော့ပိုကောင်းပါလိမ့်။ဒါမှမဖြွင့်ပဲကြည့်လဲကျွန်တော်ရင်ဘတ်ထဲကနေမြေတန်းကျေးဇူးတင်လျက်ပါခင်ဗျ။ကဲဆိုတော့ဒီနေ့ကျွန်တော်အစီအစဉ်ကိုစလိုက်ရအောင်ပါ။ပရိသတ်တို့ခင်ဗျာဒီတကားမှာလဲကြည့်ရှုတဲ့ဇာကားကောင်းလေးတကားပါရိုးရှင်းတဲ့တာမန်လူတုလက်လုတ်လက်စားသမားတွေရဲ့ဘဝကိုရိုက်ကူးထားတဲ့ဒီဇာလန်လေးကလူသဘောလူမနှောတွေနဲ့နှီးစပ်လို့ကြည့်ရှုတဲ့ကားပါပဲကဲဒါဆိုရင်ကျွန်တော်ဇာကားလေးအစကိုကြည့်လိုက်ရအောင်ပါဇာကားအစမှာတော့ပင်လယ်ကမ်းစာရွာလေးတရွာရဲ့မြေခွင်းကိုတွေ့မြင်ရမှာဖြစ်ပါလေအဲဒီရွာကလေးမှာစန်ဒီယန်ဆူရာကာတီနဲ့အာဘီဆိုတဲ့မိဘမဲ့၄ယောက်ရှိပါလေအဲ့ဒီမှာကန်နာမန်ဆိုတဲ့ဖွားကိုတူးလဲရှိနေတာပါသူမဟာအဲ့ဒီမိဘမဲ့ကလေး၄ယောက်ကိုမွေးစားထားတာဖြစ်ပါလေသူတို့၄ယောက်စလုံးအရွယ်ရောက်တဲ့အထိကိုကြွေးမွေးပြုစုစောင့်ရှောက်ခဲ့တာဖြစ်ပါလေဒီကလေး၄ယောက်ကလည်းသွေးမတော်သားမဆတ်ကြပေမဲ့အချင်းချင်းစီလုံးကြတဲ့သူတွေဖြစ်ပြီးကာတီနဲ့အာဘီတို့ကတော့ချစ်ကြိုက်နေပြီးတော့လက်ထပ်ဖို့ပြင်ဆင်နေကြတာဖြစ်ပါလေကန်ကြီးတနေရာမှာတော့ဒီနာဆိုတဲ့ငားတိုင်လဲကိုင်းလှေပိုင်လဲဖြစ်တဲ့လက်မယွန်းကုံတဲ့လူမိုက်တူးကသူ့အဖွဲနဲ့ဝိုင်းထိုင်ပြီးတော့စကားပြောနေပါလေ။အဲဒီမှာသူ့ညီမိုက်ကယ်ဆိုတာလည်းရှိပါသေးတယ်။သူတို့ဘွဲကကောင်စိုးလေးတွေဖြစ်ပြီးလူငယ်တွေဖြစ်ကဆေးကြောက်ရှူနေကြသူတွေပါ။မိုက်ကယ်ကလည်းသူ့ကိုယ်လိုပဲစီးပွားရေးတွေကိုအောင်မြင်စွာလုပ်နိုင်ဖို့သူ့တငယ်ချင်းတွေနဲ့တိုင်ပင်နေပါလေ။အဲဒီမှာပဲသူ့အကိုကိုသူကအစွမ်းပြကျင်တာနဲ့ရှေ့ကဖြတ်သွားတဲ့အဖွားကိုတယောက်ရဲ့ဆွဲကြိုးကိုယူပြမယ်လို့ပြောပါလေ။အဲဒီမှာဖွားကြီးကမိသွားပြီးသူ့ကိုရိုက်ပုတ်ထုတ်လိုက်ပါလေ။အဲဒီကသူ့ကိုနဲ့သူ့တငယ်ချင်းတစုကမိုက်ကယ်ကိုဝိုင်းကြည့်ကြတော့တာပါ။အိုင်တော့မှရဲတွေရောက်လာတော့သူတို့အုပ်စုနှစ်စုထွက်ပြေးခဲ့ရပါတော့တယ်။ရဲမှုကတော့ယိုသားဖြောင်းမတ်တဲ့ရဲမေဖာတီမာပါပဲ။အရင်နောက်ကောလိပ်ကျောင်းကနေ VJ လို့ခေါ်တဲ့ကောင်လေးနဲ့သူ့တငယ်ချင်းတစုကကျောင်းလစ်လာခဲ့ပါလေ။သူတို့ကပင်လယ်ကမ်းစက်ကဆက်လီရီဘော်ကိုရောက်လာကြပါလေ။အဲဒီမှာပဲရဲနှစ်ယောက်ကလာပြီးမင်းတို့ကောင်လေးစေးကြောင်းရှူနေကြတာလားလို့လာဖမ်းဖို့လုပ်ပါတော့တယ်။အဲဒီမှာပဲရဲတွေနောက်ကရောက်လာသူက VJ ရဲ့ချစ်သူစွာတီပါစွာတီကိုရဲတွေကလေးပြလိုက်တော့ VJ တို့ဖွဲ့အံ့ဩသွားပါလေရဲတွေကရဲအတုတွေဖြစ်ပြီးစွာတီက VJ ရဲ့မွေးနေ့မှာ surprise လုပ်လိုက်တာပါအဲဒီနောက်မှာတော့ပျော်ရွှင်စရာမွေးနေ့လေးဖြစ်ခဲ့ကြပါလေအဲဒီကန်းကြီးလေးမှာဒီနာရဲ့ညီမိုက်ကယ်နဲ့အဖွဲ့ရှိပါလေအဲဒီကလေးအဖွဲ့ဟာသူ့ကိုအားကိုးနဲ့ခိုးဆိုးလူနိုင်ပြီးကလေးရီစီကနေလည်းအနိုင်ကျင့်နေကြပါလေသူတို့ကဈေးကြောင်းတွေလဲရှူပြီးတော့တရွာလုံးရဲ့အော်ကြောလံတွေပါတနေ့မှာတော့ဆူရာကဈေးကနေပြန်လာကာတီကဈေးထဲကငားတိုင်ဒီနာရဲ့ညီမိုက်ကယ်နဲ့ဈေးကြောင်းရှူနေတာကိုတွေ့လို့ဆူရာကပါရိုက်လိုက်ပါလေအရိကိစားနဲ့ဆန်ဒရန်ကသူ့ညီကိုရိုက်ရမလားလို့ဆူရာနဲ့ရန်ဖြစ်ပြီးလက်တွေပါပါကုန်ပါလေတကယ်တော့ဆန်ဒရန်နဲ့ဆူရာကလည်းကြိုက်နေကြတာပါပဲအာဘီကစကားမပြောတတ်တဲ့အာအာမလေးဖြစ်ပြီးချီယန်လန့်နေပဲစကားပြောရပါလေသူမကကာတီနဲ့ကြိုက်နေပြီးဂျားကနေဝင်းဖြန်ဖြေပေမဲ့စိတ်ကြီးတဲ့ဆူရာကအားလုံးနဲ့မခေါ်မပြောတော့ပါဘူးသူတို့ရွာကလေးကကြေးပြီးတော့အိမ်တွေကလည်းတယောက်နဲ့တယောက်ကန့်နေကြတာမဟုတ်လို့ဘေးနာကလူတွေကလည်းဝိုင်းထောင်ပေးကြပါလိမ့်အဲလိုနဲ့သူတို့လေးယောက်စကားလည်းမပြောထမင်းလည်းလက်ဆုံမစားတာ၃ရက်ကြာခဲ့ပါပြီအဲဒီနေ့မှာပဲငားတိုင်းဒီနာကဆန်ဒရန်တို့သွားပို့တဲ့ငားတွေကိုဈေးနိုင်လို့ယောက်ျားချင်းစကားတွေများပြီးတော့ရန်တွေဖြစ်ကြပါလိမ့်အရင်မှာပဲစကားမပြောတတ်တဲ့ဆူရာပါဝင်အိမ်ကြီးချင်းတွေပါရောက်လာပြီးဝိုင်းဝန်းဖြံပြေကြတာကြောင့်ရံဖြစ်တာရက်သွားခဲ့ပါလေအဲ့တော့နဲ့တပြိုင်နဲ့ VJ နဲ့ဆွာမီတို့သမီးစာအတွဲကလည်းကားနဲ့အပြင်ကိုထွက်လာကြပါလေ VJ ကဒီမျိုးကလူကုန်တန်းရှိနေတဦးရဲ့သားပါအဲ့ဒီမှာပဲ VJ တို့ကားပွိုင်းမိလို့ရက်နေတော့အဖောက်အထူးကအနီးကိုရောက်လာပြီးအကူညီတောင်းပါတော့လေအဖောက်ရဲ့မိလေးကအတက်ရောဂါဖြစ်နေလို့ဆေးရုံကိုခေါ်သွားပေးရမှာပါဆွာတီကကူညီပြီးတော့သူတို့သမီးစားကအတက်ယောဂါဖြစ်နေတဲ့ကောင်လေးကိုစေးယုံပို့ပေးခဲ့ပါလေ။ကားပေါ်ရောက်မှအဖွားကြီးကကောင်လေးရဲ့အမေစီ VJ ရဲ့ဖုန်းနဲ့လမ်းဆက်ကအတီးပေးလိုက်ရပါလေ။စေးယုံအချိန်မီပို့လိုက်နိုင်လို့ကောင်လေးကတော့မတီးခဲ့ပါဘူး။အဲဒီနောက်ဖာဒီမာလည်းစေးယုံကိုအပြေးလိုက်လာခဲ့ပါလေ။ဖာဒီမာလိုက်လာတော့ VJ တို့သမီးစားကမရှိတော့ပါဘူး။အဲဒီမှာပဲဖာဒီမာကဆရာဝန်နဲ့မေးမြန်းကြည့်တဲ့အခါဆရာဝန်ကသူ့အတက်ယောဂါအတော်ပြင်းနေပုံမှန်စေးတောင်းနေတာရှိလားတဲ့။ပြောလိုက်ပါလေ
အဲဒီကရဲမေဖာတီမာကရှိတယ်ဆရာဒါပေမဲ့ကျမတို့ပုံမှန်ဆေးမတိုက်ဖြစ်တာကြာပြီအာရှက်ကမွေးရပါအောင်ကြောယောဂါရှိတယ်ဒီဆေးဝင်ကဒေါက်တာတယောက်နဲ့ပြနေတာပါလို့ပြန်ပြောပါလိမ့်အဲနောက်ဆရာဝန်ကသူနာပြုတ်ကတော့လူနာနှာခေါင်းသွေးရတယ်လို့လည်းပြောတယ်ဂယူးဆိုင်ပါဆိုပြီးတော့ပြောသွားခဲ့ပါလိမ့်အဲဒီနောက်မိဘမဲ၄ယောက်ဟာမနက်ကငါးထိုင်နဲ့ရံပွဲပြီးအိမ်ထဲမှာထိုင်ပိုင်နေကြပါလိမ့်တယောက်နဲ့တယောက်ဒဏ်ရာတွေကိုလည်းဆေးထည့်ပေးနေကြတာပါအဲဒီမှာအဖွားအကြီးကန်နာမန်ရောက်လာခဲ့ပါလေအဖွားကြီးကသူတို့၄ယောက်စကားများထားတာကိုအိမ်ကြီးချင်းတွေစီကနေတဆင့်ကြားသွားခဲ့ပါပြီအဲဒီမှာအဖွားကြီးကအမလီငါနေတို့ကိုကျွေးမွေးလာတာဒီလိုဖြစ်ဖို့လားဟင်အခုတော့တယောက်နဲ့တယောက်စကားတော့မပြောကြတော့ဘူးတဲ့ကြားကောင်းသေးရဲ့လားငါ့ယောက်ျားအလုလုတဲ့မိဘမဲ့ခင်ဗျာကမီးလောင်သွားတော့နေတို့၄ယောက်ကိုခေါ်လာလို့ငါကတနာပြီးတော့ဒီအသက်ရွယ်ဒီကျွေးမွေးထားတာလေဇီဝါကြီးလည်းဘလို့လောက်ရမလဲသင်ပေးထားတာငါကစိတ်ချလက်ချမျက်စိမိတ်သိနိုင်ပြီထင်တာအခုတော့ငါဘလို့လောက်ရမလို့နင်းတို့လုံနေပုံနဲ့အသေးတောင်ဖျောက်မှာမဟုတ်ဘူးဆိုပြီးအော်ဟစ်ငိုယူပါတော့တယ်အဲဒီကသူတို့လေးယောက်ကအဖွားကြီးကိုဝိုင်းချော့ကြပြီးသူမအခန်းထဲကိုပို့လိုက်ကြပါတယ်အဲဒီချိန်ထဲမှာပဲရဲမူဖာတီမာကသူမရဲ့သားလေးကိုအမေဖြစ်သူနဲ့တူဆေးုံကနေပြန်ခေါ်လာကအိယာထဲမှာတိတ်လိုက်ပါတယ်အဲနောက်သူဟာသူ့အမေပြောလို့သူတို့ကိုကူညီပေးခဲ့တယ်ဆိုတော့ VJ ဆိုတဲ့ကောင်လေးစီကိုဖုန်းခေါ်ကကျေးဇူးတင်ကြောင်းပြောလိုက်ပါတယ်အဲ့ဒီချိန်ထဲမှာပဲမိဘမဲရီရဲ့အဖွားကန်နာမန်ကသူ့အိမ်ရှိမှာလှုပ်လှုပ်နေတဲ့အချိန်ဖိတ်ခေါ်မထားတဲ့သူမမျောလင်းမထားတဲ့ဧည့်သည်တယောက်ရောက်လာခဲ့ပါလေ။အဲ့ဒါကတော့သူမကိုနှစ်ပေါင်းများစွာစွန့်ပြစ်သွားခဲ့တဲ့သူမယောက်ျား V လူပါပဲ။သူကထုတ်ကလေးဆွဲကကန်နာမန်ရဲ့အိမ်ရှိကိုရောက်လာခဲ့ပါလေ။ကန်နာမန်ကကလေးတွေကိုထိတ်လန့်တကြားအော်ခေါ်လိုက်ပါလေ။ကလေးတွေအားလုံးလည်းအိမ်ရှိထွက်လာတဲ့အခါမျက်လုံးကြီးပြူနေတဲ့အဖွားနဲ့အထုပ်ဆွဲလာတဲ့ဖိုးကြီးကိုမြင်တော့အဖွားဘာဖြစ်လို့လဲဒီလူကဘသူလဲလို့မေးကြပါလေအရိခာဖွားကြီးကန်နာမန်ကမျက်လုံးအပြူးသားနဲ့အရာမင်းတို့အဖိုးဖီလူပဲလို့ဖြေလိုက်ပါတော့တယ်အရိနောက်ဖွားကန်နာမန်ကတန်တော်နဲ့ရှော့ကြနေလို့အိမ်ထဲဝင်သွားပြီးငုံနေခဲ့ပါလေအဖိုးကြီးဖီလူကလည်းအိမ်ရှိမှထုတ်လေးဆွဲလျက်ပါပြီအဖိုးဖီလူကငါ့ကိုအိမ်ထဲမခေါ်တော့ဘူးလားကန်နာမန်ဆိုတော့အဖွားကြီးကအတန်ကြာတော့မှသမီးစားပြီးပြီလားဆိုတဲ့အမေးစကားလေးထွက်လာခဲ့ပါလေ။အဲဒီနောက်မှာတော့မိသားစုလေးပြန်လည်စုံစည်းကြတော့တာပါ။နောက်ရက်တွေမှာတော့ရဲစခန်းမှာရိုးသားတဲ့ရဲမူဖာဒီမာကပုံမှန်လှုပ်ဝင်နေသလိုမိဘမဲ့ကလေး၄ယောက်ရဲ့အိမ်လေးမှာလည်းအဖိုးနဲ့အဖွားဆုံကြီးစွာပျော်ရွှင်နေကြပါပြီ။အဲဒီမှာရွာထဲကကောင်လေးနှစ်ယောက်ရောက်လာပြီးကာတီနဲ့ဆန်ဒရန်ကိုငါးဖန်လိုက်ဖို့အတွက်လာခေါ်ကြပါလေ။ဒီတစ်ခေါက်လေရှင်ပေးတဲ့ဈေးကလည်းအရန်မြင့်တယ်လို့ပြောကြပါလေ။ကာတီကတော့မလိုက်လို့ပါဘူးသူကညနေတငယ်ချင်းတွေနဲ့ရုပ်ရှင်သွားကြည့်မယ်လို့စဉ်းစားထားတာပါဒါပေမဲ့အားလုံးကငွေမျိုးမျိုးမြတ်မြတ်ရမယ်ကိစ္စမလို့လက်လုံးမခံတင်ကြောင်းဝိုင်းပြောကြတဲ့အခါကာတီနဲ့ဆန်ဒရန်တို့နှစ်ယောက်လည်းလိုက်သွားကြပါတော့လေအဲဒီနေ့မှာပဲညနေပိုင်းမှာသူများငါးဖန်းလေးတွေကိုစီဝင်လာခဲ့ပြီမဲ့ကာတီနဲ့ဆန်ဒရန်တို့ရဲ့လှေကဝင်မလာခဲ့ပါဘူးအဲဒါကြောင့်အာဘီဆိုတဲ့အားမလေးလည်းငိုနေခဲ့ပါလေမိုးချုံညနေတဲ့အထိဝင်မလာတော့အဖိုးကြီးဗီလူကငါးထိုင်တာဝန်ခံကိုသွားမေးခဲ့ပါလေ။အိမ်နေကသူတို့တအိမ်လုံးမအိမ်နိုင်ပဲအိမ်ရှိထွက်ထိုင်နေကြပါလေ။ကာတီနဲ့ဆန်ဒရန်ပြန်လာကိုပဲညှော်လင့်နေကြပါလေ။မနက်ပိုင်းမှာတော့ကာတီတို့လေပြန်လာကြောင်းမိမတူကလာပြောပါလေ။အဲဒီမှာသူတို့တအိမ်လုံးကမ်းခြေကိုအပြေးလွှားနဲ့ရောက်သွားခဲ့ကြပါလေ။ကာတီနဲ့ဆန်ဒရန်ဟာငါးဖန်းလေပေါ်ကနေဘေးအန္တရာယ်ကင်းခင်းနဲ့ပြန်လာခဲ့ပါလေ။အဲဒီမှာပဲသူတို့၄ယောက်စလုံးဟာတယောက်ပေါ်တယောက်ဘလောက်ထိချစ်ခင်ကြကြောင်းသိသွားခဲ့တာပါ။အဲဒီနောက်ရက်တွေမှာတော့သူတို့၄ယောက်စလုံးနဲ့အဖိုးကြီးဖွားကြီးတို့ဟာမိသားစုစုံကြီးစွာနဲ့ပျော်ရွှင်စွာနေထိုင်နေခဲ့ကြပါလေ။တနေ့မှာတော့၄ယောက်သားရုပ်ရှင်သွားကြည့်ပြီးပြန်သူတို့ဟာသူတို့ရဲ့အနာဂတ်အကြောင်းကိုတွေးပြီးတော့တိုင်ပင်နေကြပါလေ။အာဗီယာကာတီနဲ့လက်ထပ်လိုပါလေ။အရီဒရပတ်စံတွေကိုသုံးမယ်ဆိုတော့ဇန်ထရန်နဲ့ဆူရာကတော့ငါတို့ကတော့လက်မထပ်ချင်ဘူးအိမ်ကြီးကြီးတလုံးဝယ်ပြီးအားလုံးစုနေကြမယ်လို့ပြောပါလေ။အဲ့ဒီမှာပဲအာဘီကကာတီကိုစနောက်ပြီးပြေးရင်နဲ့လူချင်းနှဲငယ်ကွဲသွားကြပါလေ။ကာတီကရှေ့ကအာဘီကနောက်ကအာဘီနောက်ကဆန်ဒရာနဲ့ဆူရာကစကားတပြောပြောနေပါ။အဲ့ဒီမှာဒုက္ခနဲ့အတန်တစ်ခုကြားလိုက်ရပြီးအာဘီကလဲကျသွားပါလေ။သူမရဲ့ဝမ်းပိုက်မှာလဲတွေးရီစီးကြလာခဲ့ပြီးသူမဟာလဲကျသွားတဲ့ချိန်မှာကြောက်တုံးနဲ့စောင့်မိကခေါင်းမှာတွေးရီရွှဲသွားပါလေ။ဂျန်နဲ့၃ယောက်ကအော်ဟစ်ငိုယိုပြီးအနီးဝန်းကျင်ကိုဝေ့ကြည့်တော့လဲဘသူမှမတွေ့ရပါဘူး။အဲဒီမှာသူတို့ဟာအာဘီကိုပွေ့ချီပြီးစိတ်ယုံတင်လိုက်ကြပါတော့ရေအဲဒီချိန်မှာပဲအဖိုးကြီးဗီလူနဲ့အဖွားကြီးကန်နာမာတို့တိသွားပြီးအိမ်ကြီးချင်းတို့နဲ့လိုက်လာကြပါလေ
ဇေယုံအယောက်မှာတော့အာဘီဟာတဏ္ဍနဲ့ပြစ်ခံအကြောင်းသိပြီးဝမ်းပန်းနဲ့နဲ့ငိုယုံနေကြပါတော့လေ။အာဘီဟာဇေယုံဘောမှာအတက်လူနေရတဲ့အချိန်ဒီပါ။အဲဒီမှာပဲနောက်တနေ့မနက်မှာတော့ရဲရီယာကန်ဆာတစ်ချောင်းတန်တရားဖြစ်ပွဲရာတွေကိုရှာဖွေကြပါတော့လေ။ရဲမှုဖာဒီမှာလည်းဒီကိစ္စနဲ့ပတ်သက်ပြီးတော့အလုံများနေရပြီးတန်တရားဖြစ်ပွဲတစ်ခုမှမတွေ့ဖြစ်နေခဲ့ပါလေ။အဲ့ဒီချိန်ထဲမှာပဲဇေယုံမှာအာဘီဒွတ်စိတ်ပူပြီးတော့ရှိနေကြတဲ့ဇန်ဒရန်တို့လူစုထံလူတယောက်ကလာချောင်းနေတာကိုဇန်ဒရန်ကတွေ့လိုက်ပေမဲ့အဲ့ဒီလူကလှစ်နှဲပြောက်သွားခဲ့ပါလေ။အဘွားကန်နာမာရဲ့အိမ်ကြီးချင်းဒေါ်ကြီးတယောက်ကတော့ဇန်ဒရန်တို့၃ယောက်ကိုအဝတ်လဲဖို့အတွက်အဝတ်စားတွေယူလာပေးပါလေ။အဲ့ဒီနောက်မှာရဆရာဝန်ကသူတို့လူစုကိုအာဘီရဲ့အခြေအနေကိုပြောပြခဲ့ပါလေ။အာဘီရဲ့ဘိုက်ထဲကတနတ်ကြီးကတော့ထုတ်ပြီးသွားပြီ။ဒါပေမဲ့သူလဲကျသွားတဲ့အချိန်မှာဥကောင်းကထိကြိုက်သွားတယ်။အဲ့ဒါကြောင့်သူကဥကောင်းခွဲစိတ်မှုလဲထပ်ပြီးတော့လောက်ရလိမ့်မယ်။အဲ့တော့ရူဘီ3သိန်းကုန်ကြမယ်။ခင်ဗျားတို့ငွေသွေးမိရင်ခွဲစိတ်မှုစတင်လို့ရပါပြီ။ဇာဝင်ရဲ့စကားဆုံးမှာကာတီကငိုပါလေ။အဖွားကန်နာမာကတော့စိတ်မပူနဲ့ငါငွေရှာပေးမယ်။ငါနဲ့နင်တို့အဖိုးအိမ်ခဏပြန်ပြီးငွေသွားစီစဉ်လိုက်မယ်။နင်တို့ဒီမှာစောင့်ကြံခဲ့လို့ပြောလိုက်ပါတော့လေ။အဲဒီမှာဆန်ဒရာနဲ့ဆူရာကသူတို့လဲလိုက်မယ်ဆိုပြီးတော့လိုက်လာခဲ့ပါလေ။ဇေယုံမှာတော့ကာတီနဲ့အိမ်ကြီးချင်းတွေပဲကြံနေခဲ့တာပါ။အဲ့ဒီချိန်မှာပဲအိမ်ပြန်ရောက်တဲ့အခါအဖွားကန်နာမာကသူကြစ်ကြစ်ပါအောင်ထုတ်ထားတဲ့ရွှေလိုရွှေစလက်ဝတ်ရဲနာတွေကိုထုတ်ပြီးသွားပေါင်ဖို့ပြောပါလေ။သူနာကနဂတ်ကိုပါချုပ်ကထဲဖို့လှုပ်ပါလေ။အဲ့ဒီချိန်မှာအဖိုးကြီးဗီလူကသူနဲ့အတူပါလာတဲ့အဝတ်ထုတ်ထဲကနေသူတသက်လုံးစုလာတဲ့ငွေတုပ်ကိုထုတ်ပေးပါလေ။ဒီမှာငါမင်းအတွက်စုထားတဲ့ငွေတွေပါကန်နာမာ။မင်းလက်ဝတ်လက်စားတွေကိုမပေါင်ပါနဲ့။ဒီငွေတွေကိုယူပြီးကလေးကိုစီးကုပေးလိုက်ပါ။အရင်မှာအဖွားကြီးလဲဝမ်းသာအာရနဲ့မျက်ရည်တွေပါကြာပြီးသူတို့ငွေကြီးပြီးလဲသွားခဲ့ကြပါလေ။အဲ့ဒီချိန်ထဲမှာပဲရဲမှုဖာဒီမာရဲ့သားလေးကသူ့အိမ်မှာအတက်ယောဂါပြင်းထန်လာလို့စေယုံတင်လိုက်ရပါလေ။စေယုံရောက်တော့ဆရာဝန်ကပြောပါလေ။ကလေးရဲ့ချင်းကအတော်ဆိုးသွားနေပြီ။မင်းတို့ကကလေးကိုစေးလဲပုံမှန်မတိုက်ဘူး။ပေါ်ဒီပေါ်ဆာနိုင်တယ်။အုပ်ကလေးကို300တွေမှာခွဲစိတ်မှဖြစ်တော့မယ်လို့ပြောလိုက်တာပါ။အဲ့ဒီမှာရိုးသားတဲ့ရဲမှုဖာဒီမာတယောက်အခက်ခဲတွေ့ပါပြီ။သူမရဲ့တာခွဲစိတ်မှုတော့သူမမှာပတ်စံမရှိပါဘူး။သူမအာမခံငွေရဖို့ကြိုးစားခဲ့ပေမဲ့၃ရက်တွင်ငွေမရနိုင်ဖြစ်နေခဲ့ပါလေ။အဲဒါကြောင့်သူမအပြင်ကသူမချီးနေတာတထေးစီကနေချီးကြည့်ပေးမယ်လေ။သူမအရင်ယူထားတဲ့ငွေတွေကရှိနေတဲ့အတွက်ထပ်ချီးလို့မရတော့တာပါ။အဲဒီမှာပဲကန်းကြီးရဲတပ်ဖွဲ့ကအာဘီအမှုရဲ့တရားခံကိုလိုက်ရှာနေတော့ငါးဖန်းလေးကအဖိုးကြီးတူးကဆီယာဘာဖြစ်လို့လဲ။တနက်ပြောက်သွားလို့လိုက်ရှာနေတာလား။ကောင်လေးတယောက်တနက်ကောက်သွားတာတွေ့လိုက်တယ်ဆိုပြီးရဲတွေကိုလိုက်ပြပါလေ။အဲဒီအဖိုးကြီးလိုက်ပြတဲ့ကောင်လေးနဲ့ပေါင်းပါတွေကိုရဲတွေကတန်တရားတရားခံဖြစ်တဲ့တတ်မှတ်ပြီးခေါ်ပြီးနေပါလေ။ရဲမှုဖာဒီမာကိုလည်းလှမ်းပြီးတော့ခေါ်လိုက်ပါလေ။အဲဒီကောင်လေးတွေကတော့ကန်းချီကငားတိုင်ဒီနာရဲ့ညီမိုက်ကယ်တို့ဖွဲ့ပါပဲ။သူငယ်ချင်းတွေအဖမ်းခံရတော့မိုက်ကယ်ကသူ့ကိုကိုပြောပြီးတော့ထွက်ပြေးမှအဖမ်းခံလိုက်ကြတာပါ။ရဲစခန်းမှာညင်ပန်းနှိပ်စက်ခံရတာမိုက်ကယ်ရိုးဖွဲ့နဲ့တူဒီနာရဲ့လူယုံလက်မယုံတူးလဲပါနေခဲ့ပါလေရဲရီကသူတို့ကိုင်းတဲ့တနတ်နဲ့ကောင်မလေးအာဘီကိုပြစ်တဲ့တနတ်ကအမျိုးအစားတူနေတယ်လို့ပြောပါလေအဲဒီမှာပဲဒီနာရဲ့တပည့်ကလည်းဝန်ခံခဲ့ပါတော့လေဟုတ်တယ်တနတ်ကကျွန်တော်တို့ဟာပါဒါပေမဲ့ကျွန်တော်အဲ့ဒီတနတ်ကိုပျောက်သွားတာကြာပြီလို့ပြောလိုက်တာပါတပတ်မှလည်းဆေးရုံမှာရှိနေတဲ့အာဘီရဲ့ ICU ခန်းထဲကနေမျက်နာကိုစီးထားတဲ့ကောင်လေးတယောက်ထွက်လာလို့ဆန်ဒရန်ကလိုက်ဖမ်းပါလေရဲစခန်းမှာလည်းရဲတွေကတန်တရားတရားခံဆိုပြီးတော့နောက်ထပ်ကောင်လေးတယောက်ကိုခေါ်လာပြန်တာပါရဲမှုဖာဒီမာကမေးကြည့်တဲ့အခါမဒမ်ကျွန်တော်တငယ်ချင်းစီဖုန်းလေးခေါ်ပြစီကျွန်တော်ကောင်မလေးကိုမတက်ပါဘူးသူ့ကိုတေလားရှင်လားဆေးုံမှာကျွန်တော်ကြည့်အောင်ပဲသွားကြည့်တာပါလို့ပြန်ပြောပါလေအဲဒီမှာပဲဖာဒီမာကမိုက်ကယ်ရိုးအဖွဲ့စီပြန်ပြီးတနတ်ဗမာတွေ့ခဲ့တာလဲလို့စစ်မေးလိုက်တော့မဒမ်ကျွန်တော်အဲ့တနတ်ကိုကောက်ခဲ့တာမှန်ပါလေဒါပေမဲ့ကျွန်တော်လူမတက်ပါဘူးကျွန်တော်လှေထဲမှာရှိနေတော့ပိုက်ကွန်ထဲမှာတနတ်ကိုတွေ့လိုက်တာပါအဲ့ဒါနဲ့ကျွန်တော်လေးကောက်ပြီးတော့ဖွက်ထားလိုက်မိတာပါလို့ပြောလိုက်ပါလေအဲ့ဒီချိန်ဆေးရုံကမျက်နှာဖုံးတက်လူငယ်ကိုလိုက်ဖမ်းနေတဲ့ဆိုဒရန်ကအဲ့ဒီကောင်လေးကိုမိသွားခဲ့ပါလေအဲ့ဒီမှာကောင်လေးကဆရာကျွန်တော်တမင်လောက်တာမဟုတ်ပါဘူးဆိုပြီးအဲ့ဒီညကသူတို့ဖြစ်ပျက်ခဲ့တာတွေကိုပြန်ပြောပြပါတော့လေအဲ့ဒီချိန်ထဲမှာပဲရဲမှုဖာဒီမာကိုရဲတွေဖမ်းလာတဲ့တန်တရားတရားခံလူငယ်လေးကလည်းအာဘီအပြစ်ခံတဲ့ညကဖြစ်စဉ်ကိုပြောပြလိုက်ပါလေဒီနာရဲ့လူယုံကတော့ရဲလိုက်ဖမ်းလို့သူတနတ်ဖွက်ခဲ့ဘုံကိုပြန်တွေးနေမိတာပါတကယ်တော့သူကလေဝန်းထဲမှာတနတ်ဖွက်ခဲ့သူပါလူသားတမားတော့မဟုတ်ခဲ့ပါဘူးရဲမှုဖာဒီမာကိုပြောပြနေတဲ့ကောင်လေးကအဲ့ဒီညကသူဟာသူ့တငယ်ချင်းတွေနဲ့ငါးဖမ်းလေးတစ်ခုမှအရက်တောက်ဖို့အတွက်ရောက်သွားကြပါလေ
သူတို့တငယ်ချင်းတစုဟာဆက်လေးတစည်းပေါ်မှာတောက်စားမူးယင်နေပြီးဆေးရှူလျက်ရှိနေကြတာပါ။အဲဒီမှာပဲ VJ ဆိုတဲ့ကောင်လေးဟာဆက်လေးဝမ်းပိုက်ထဲကနေတနတ်တလက်ကိုကောက်ရလိုက်ပါပြီ။သူတို့အားလုံးကတနတ်ကိုအတုထင်ပြီးတော့နောက်ပြောင်နေကြတာပါ။ VJ ကသူ့တငယ်ချင်းတွေကိုနောက်ပြောင်ပြီးတော့ပစ်ပါလေ။ပထမတော့နှစ်ယောက်သုံးယောက်လောက်မှဘာမှမဖြစ်သေးပေမဲ့နောက်ဆုံးကြံတဲ့တငယ်ချင်းကိုနောက်ပြောင်ဖို့တနတ်ချိန်မိစင်မှာ VJ ကတနတ်မောင်းဖြုတ်မိသွားပါလေ။အဲဒီမှာပဲတနတ်တန်ထွက်ပေါ်လာပြီးတနတ်ကအစင်မန်းတီသွားခဲ့ကြတာဖြစ်ပါလေ။အဲ့ဒါနဲ့သူတို့အားလုံးတနတ်ကိုလွှတ်ချလိုက်ပြီးတော့ကြောက်လန့်ပြီးတော့ထွက်ပြေးလာခဲ့ကြပါလေ။သူတို့အားလုံးက VJ ရဲ့အိမ်မှာမူးမူးယူနဲ့အိပ်ပျော်သွားကြရင်မနက်မိုးလင်းတော့မှသတင်းစာနဲ့ TV တွေကနေတဆင့်သူတို့ညကကမ်းခြေမှာပစ်လိုက်မိတဲ့တနတ်ကြီးဟာကောင်ပါလီတယောက်ကိုမှန်သွားခဲ့မှန်းတီသွားခဲ့ရတာပါ။အဲ့ဒီမှာ VJ ပါဝင်တငယ်ချင်းတစုကတုံ့လှုပ်သွားကြပါတော့လေ။အဲ့ဒီမှာ VJ ကသူ့ကောင်ပါလီစွာဒီကိုဖုန်းဆက်ပြီးပြောပြတော့ကောင်ပါလီကရောက်လာပါလေ။သူတို့နှုတ်ကမကြာခင်မှာလက်ထက်တော်မှာဖြစ်ပြီးတော့တောက်ပတဲ့အနာကတ်တွေရှိနေတဲ့အတွက်ဒီကိစ္စကိုရဲစီမှာအမိမခံလို့ကြပါဘူး။အဲဒီမှာပဲထက်မြက်လာတဲ့မိန်းကလေးတူဖြစ်တဲ့စွာတီက VJ တငယ်ချင်းတွေကို VJ ကပြစ်တဲ့သူဆိုပေမဲ့တကယ်တမ်းမိဝိုင်းရှင်တို့ကလုံးပါမှာတော့မီဒီယာတွေကသိသွားတော့ဒီကိစ္စဟိုးလေးကြော်ကြော်ဖြစ်သွားမှာ။နင်တို့တော့ဘယ်လိုလုပ်မလဲ။အဲ့တော့နင်တို့ငါပြောသလိုလုပ်ကြဆိုပြီးစွာတီကစေးုံကကောင်မလေးချင်းတွေကိုသွားစစ်ခိုင်းရင်းနဲ့အဖမ်းခံကြတာပဲဖြစ်ပါလေ။အရင်နောက်မှာတော့ရဲမှုဖာဒီမာကတနတ်နဲ့တူတပ်သေးထွက်ချက်တွေအားလုံးကိုယူပြီးအဲ့ဒီလူငယ်လေးကိုတိန်းထားတဲ့သူ့ဖုန်းကိုပြန်ပေးကာတနတ်ပြစ်ခဲ့တဲ့ VJ ကိုဆင့်ခေါ်ခိုင်းလိုက်ပါလေ။အရင်မှာကောင်လေးရဲ့ဖုန်းကလိုင်းမမိလို့ရဲမှုဖာဒီမာကခေါ်ကြည့်တဲ့အခါအဲ့ဒီနံပါတ်ကသူမဖုန်းထဲကရှိနေနှစ်နဲ့နံပါတ်ဖြစ်နေပြီးသူ့သားလေးအတက်ရောဂါနဲ့ဆေးရုံတင်ရာတုန်းကကူညီပေးထားတဲ့ကောင်လေးရဲ့နံပါတ်ဖြစ်နေခဲ့ပါလေ။အရင်မှာပဲဆန်ဒရန်ကလည်းဆေးရုံမှာလာချောင်းနေတဲ့ကောင်လေးတယောက်ကိုမိသွားပြီးတော့အဲ့ဒီကောင်လေးကသူ့ကိုသူတို့ဖြစ်ခဲ့တာအကုန်လုံးဝင်ခံလိုက်ပါလေ။ဆရာကျွန်တော်တို့တတ်ဖို့မရွယ်ပါဘူး။မမြုံလေးပဲဖြစ်သွားတာပါ။အဲဒီမှာဆန်ဒရန်ကတနက်ပစ်တာဘယ်သူလဲလို့မေးတော့ VJ လို့ဖြေးလိုက်ပါလေ။အဲဒီနောက်ဆန်ဒရန်က VJ ရဲ့တငယ်ချင်းကောင်လေးကို VJ တို့အိမ်ကိုလိုက်ပြခိုင်းပါလေ။အဲဒီကောင်လေးကလိုက်ပြပြီးတော့ VJ တို့အိမ်ရှိမှနေမယ်။ဆန်ဒရန်စီစေးုံကဖုန်းဝင်လာပါလေ။သူတို့အိမ်နီးချင်းတယောက်ကဖုန်းဆက်တာပါ။အာဘီရဲ့အခြေအနေကမကောင်းဘူး။ဆရာဝန်တွေကလည်းမျိုးမျိုးပြောနေကြတယ်။ကာတီယာလည်းငိုပဲငိုနေတယ်အဖွားလည်းပြန်မလာသေးဘူးအမြန်ပြန်လာခဲ့ပါဆန်ဒရန်လို့ပြောခဲ့တာပါအရိကမှာဆန်ဒရန်ဖုန်းချလို့ပြီး VJ တငယ်ချင်းကောင်လေးကလစ်ကနေပျောက်သွားပါလေဆန်ဒရန်လည်း VJ အိမ်ကိုမှတ်ထားခဲ့ပြီးတော့စေယုံကိုအမြန်ပြန်ပြေးလာခဲ့ရတော့တာပါအဲ့ဒီချိန်မှာပဲရဲမှုဖာဒီမာစီကို VJ ရဲ့အဖေနာမည်ကြီးရှေ့နေနဲ့ VJ စွာတီတို့ရောက်လာခဲ့ပါလေသူတို့တွေကရဲမှုဖာဒီမာနဲ့လာညှိတာပါသူတို့ကမတော်တဆမှုဖြစ်သွားတာမဟုတ်ဘာမှကြီးကြီးကျယ်ကျယ်မဖြစ်စေခြင်းပဲအမှုပိတ်လို့ကြပါလိမ့်။နင်နာသွားတဲ့မိသားစုတို့ဆေးဘိုးဘွားကနဲ့ရောချင်းငွေတွေကိုလည်းပေးဖို့တည်းစီစဉ်ထားတာပါ။ပြီးတော့ဖာဒီမာကိုမတန်မြတ်သားလေးခွဲစိတ်ဖို့ဆေးရုံတင်ထားတယ်လို့ကြားတယ်။ကျွန်တော်တို့အဲ့ဒါအတွက်လည်းစီစဉ်ပေးပါမယ်ဆိုကဖမ်းမိထားတဲ့ VJ တငယ်ချင်းကိုအာမခံနဲ့ပြန်ထုတ်သွားကြပါတော့လိမ့်။အဲ့ဒီမှာပဲတစ်ဖက်မှာကလည်းဆေးရုံကအာဘီကအသက်ငယ်နေပြီးအချိန်မရွေးအသက်ပါသွားနိုင်တဲ့အချိန်နေပါအရင်ညပါပဲမတန်ဖာတီမာရဲ့သားလေးလဲအတက်ယောဂါကပြင်းထန်နေလို့စိတ်အုံတင်းလိုက်ရပါလေ။အရင်မှာမတန်မြက်လက်ထောက်ရဲအုပ်ကလည်းလာကြည့်ပြီးမတန်ဖာတီမာကိုလူကုန်တန်ရှေ့နေရဲ့အကူအညီကိုလက်ခံလိုက်ဖို့ပြောပါလေ။မတန်ရိုးသားတာကျွန်တော်သိပါတယ်။ကျွန်တော်တော့အများကြီးလက်ယူဘူးလေ။ဒါပေမဲ့ကိုသားတယောက်ဒီလိုအခြေအနေဖြစ်နေတဲ့အခါမတန်မြက်ရိုးသားမှုကဘယ်လိုလုပ်အသုံးဝင်မှာတော့ကျွန်တော်စိတ်အုံစိတ်တွင်းခဲ့ပါပြီမတန်။ကျွန်တော် VJ ဖေးပေးခဲ့တဲ့ငွေကိုလက်ခံလိုက်တယ်။ကျွန်တော်သူ့စီဟာချီးတယ်လို့ပဲသဘောထားရအောင်ပြီးတော့ပြန်ဆက်ကြမယ်လေလို့ပြောလိုက်ပါလေ။ဘေးချမ်းတန်းချက်အခြေအနေတွေကမတန်ဖာတီမာဟာပထမဆုံးဖြစ်သူ့တပည့်ပြောတာကိုလက်ခံလိုက်ပါတော့လေ။အဲဒီနောက်မတန်ဖာတီမာရဲ့လက်ထောက်ရဲအုပ်က VJ မှုကိုကျွန်တော်ကြည့်စီစဉ်လိုက်ပါမယ်လို့ပြောလိုက်ပါလေ။အဲဒီနောက်တနေ့မှာပဲအာဘီတက်နေတဲ့စေယုံမှာလူနာဆောင်နေတဲ့ကာတီနဲ့ဆူရာကိုရဲတွေကလာခေါ်သွားပါလေ။သူတို့ကိုအိမ်ပြန်ခေါ်သွားတာဖြစ်ပြီးသူတို့အိမ်ထဲမှာငွေတုတွေထားကငွေတုလုတ်တယ်လို့လိန်လည်ပြီးလူတွေအားလုံးရှိမှအမှုစင်ကအချုပ်ထဲဆွဲထည့်သွားခဲ့ကြပါလေ။အိမ်ကြီးချင်းကလာပြောလို့ဖိုးကြီးဗီလူနဲ့အဖွားကြီးကန်နာမန်လိုက်လာတဲ့အခါကာတီနဲ့ဆူရာကိုအချုပ်ထဲခေါ်သွားကြပါပြီ။သူတို့တွေလည်းမလုတ်တတ်မကင်တတ်နဲ့ငိုယုံနေရပါလေ။ကာတီနဲ့ဆူရာကရဲစခန်းကအချုပ်ခန်းထဲကနေအော်ဟစ်နေပါလေ။ငါတို့မှဘာဖြစ်ရှိလို့လဲ။ငါတို့ညမတနက်ပြစ်ခံလို့ပူဆွေးနေအောင်မင်းတို့ဒီလိုလုတ်ရလားလို့အော်ဟစ်နေကြတာပါ။အရီမာဂျဲမူဖာဒီမာက VJ အမှုမှန်သိပြီးတော့စိတ်မချမ်းသာစွာနဲ့မျက်နှာလွှဲနေခဲ့ရပါလေ။အဲဒီချိန်ဆူဒရန်ကလည်းကာတီတို့တရင်ကိုကြားပြီးတော့ရဲစခန်းသွားမယ်အလို့ငါးတိုင်းဒီနာနဲ့တွေ့ပါလေ။ဒီနာကလည်း
ငါတို့ကရက်ထဲမှာသာရန်ဖြစ်ကြတာအခုလိုကိစ္စတော့လက်ပိုက်ကြည့်မနေနိုင်ဘူးမင်းကြီးနဲ့ညီမကိုရဲစခန်းရဲဦးတွေကိုယ်တိုင်အမှုစီမီဖမ်းတာကွာတို့ကတယောက်မှမယုံပါဘူးဒီမှာအဲ့ထဲငါလူတွေလည်းဖမ်းတာလေအဲ့တော့မင်းငါပြောတာနားထောင်ဆိုပြီးတော့အချုပ်ဖောက်ဖို့အတွက်လှုပ်ကြပါတော့လေအချုပ်ထဲကိုထမင်းပို့တဲ့လူကနေတဆင့်ကာတီနဲ့ဆူရာစီဆန်ထရန်ကစာလေးကလေးပေးလိုက်ပါလေအရင်ညမှာဆန်ထရန်ဥဆောင်တဲ့လူမိုက်ဖွဲ့ကအချုပ်ဖောက်ဖို့မျက်နှာပဝါစီးပြီးစခန်းနာကိုရောက်လာကြပါလေအရင်မှာပဲကာတီနဲ့ဆူရာတို့နှစ်ယောက်ကအချုပ်ခန်းထဲမှာပရိယေစင်ကဆူရာကဘိုက်နာခြင်းအောင်ဆောင်ပြီးအော်ဟစ်နေပါလေရဲသားကဝင်လာချိန်မှာကာတီကရဲသားကိုရိုက်နှက်ပြီးဆူရာကတော့အပြင်ပြေးထွက်ကာတခြားအခန်းကဒီနာတို့တပည့်လူစုရဲ့ခန်းကိုပါဖွင့်ပေးလိုက်ပြီးတော့သူတို့တွေအားလုံးလွတ်မြောက်သွားခဲ့ကြပါလေဆူရာတို့အဖွဲ့နဲ့ပါတွေ့ပြီးတော့စခန်းထဲကနေအောင်မြင်စွာထွက်လာကာလုံခြုံတဲ့နေရာတစ်ခုမှာဝရန်ပြေးလေလို့ပုံအောင်နေခဲ့ပါလေအရင်မှာပဲအချုပ်ဖောက်တဲ့တရင်ကမရန်ဖာဒီမာစီကိုရောက်သွားခဲ့ပါပြီမရန်ဖာဒီမာကဆူရာနဲ့ဆန်ဒရာတို့ပုံအောင်နေတဲ့တိုက်ပြတ်ထဲဒီကိုလိုက်လာပြီးမင်းတို့ထွက်လာခဲ့ကြပါမင်းတို့ဒီမှာရှိနေတာငါသတင်းရပြီငါမင်းတို့ဖမ်းမှုလာတာမဟုတ်ပါဘူးငါအပြစ်ကိုငါလာဝင်ခံတာပါငါငါသားစီုံစိတ်လိုနေရတဲ့ VJC ကနေလက်ယူခဲ့လိုက်တာအခုမင်းတို့အမှုတွေအားလုံးငါဖျက်ပေးပါမယ်မင်းတို့မှာအပြစ်မရှိပါဘူးလို့ပြောလိုက်တာပါအဲ့ဒီမှာပဲတိုက်ပြတ်ထဲမှာပုံအောင်နေတဲ့ဆူရာနဲ့ဆန်ဒရန်တို့ထွက်လာခဲ့ပါလေအဲ့ဒီချိန်မှာဆန်ဒရန်ကခမရသားအတွက်လက်ယူတယ်တော်ဆိုကျွန်တော်တို့ညီမအောင်ကျွန်တော်ညီမစီုံမှာနေလားငါလားအသက်လူနေရတာလေးဆိုပြီးပြောလိုက်တော့ဖာဒီမာကငိုယိုကဟုတ်ပါတယ်ငါလက်ယူပြီးတော့ကုခဲ့ပေမဲ့ငါသားကိုငါမကယ်နိုင်ခဲ့ပါဘူးလို့ပြန်ပြောပါတော့လေဟုတ်ပါလေဖာဒီမာရဲ့သားလေးကဆုံးဖားသွားခဲ့တာပါအဲ့ဒီချိန်မှာတော့ဖာဒီမာနဲ့ဆူရာဆန်ဒရန်တို့နားလည်မှုကြာသွားကြပါပြီဖာဒီမာကသူတို့နှစ်ယောက်ကိုကားပေါ်တင်ကစီုံကအာဘီစီကိုပြန်ပို့ပေးဖို့ထွက်လာခဲ့ကြပါပြီအဲ့ဒီချိန်ထဲမှာပဲဝရန်ပြေးဖြစ်နေတဲ့ကာတီနဲ့ဒီနာညီတို့အဖွဲ့ကသူတို့ကိုဖာဒီမာကအမှုဖျက်ပေးလိုက်တာကိုမသိပဲရှောက်ပြေးနေကြတော့အရီမာ VJ ရဲ့ရီစာစွာတိကိုတွေ့သွားပြီးအာဘီကိုတနက်နေ့ပြစ်တက်ကသူတို့ကိုကြောက်ချခဲ့သူတွေမှတိလိုက်တော့တတ်ဖို့လိုက်ကြပါတော့လေအရီမာစွာတိကဖုန်းဆက်ပြီးရဲအုပ်စီကိုတရင်ပေးလို့အရီရဲအုပ်ကနေတဆင့်ဖာဒီမာနဲ့တိသွားပါလေအရီမာဖာဒီမာကသူမကားပေါ်ကဆူရာနဲ့ဆန်ဒရန်ကိုကာတီတို့အကြောင်းပြောပြလိုက်ပြီးငါသွားတာမှဖြစ်မယ်နင်တို့ဒီဟာစီမီသွားကြတော့လို့ပြောလိုက်ပါလေအရီမာဆူရာဆန်ဒရန်နဲ့ဖာဒီမာတို့အော်ဟစ်တားမြင်နေတဲ့ကြားကညနေဖုံးစိုးတယောက်က VJ ကိုတနက်နေ့ပြစ်ဖို့လှုပ်လို့ရဲမှုဖာဒီမာကရက်ကြည့်မနေနိုင်တော့ပဲအဲ့ဒီသူကိုဥအောင်ပြစ်လိုက်ကြပါလေအဲ့ဒီသူလဲလဲကြသွားတဲ့ခါမှာဇူရာနဲ့ဆန်ဒရန်တို့ကညနေဖုံးစိုးကိုချုပ်ကြည့်လိုက်တော့အဲ့ဒီလူကကာတီဖြစ်နေခဲ့ပါလေဇူရာနဲ့ဆန်ဒရန်ကရဲမှုဖာဒီမာကိုတလဲကာတီကိုတလဲကြည့်ကယူကျုံမရနဲ့အော်ဟစ်နေခဲ့ပါတော့လေဇလန်လေးကတော့ဒီညမှာပဲပြီးဆုံးသွားခဲ့ပါလေဒီဇလန်လေးကိုကြည့်ပြီးတော့အစိုးရဝန်ထမ်းတွေနေနေဆိုတခုခုတော့ရင်ထဲမှာကြံခဲ့ကြမှာပါဘယ်လိုပဲလောကရန်လိုင်းတွေနဲ့ပဲကြုံရပါစေစိတ်ယိုင်ပြီးတော့အလွယ်လန်းလိုက်မိတဲ့အခါမိမိရဲ့အမားတစ်ခုကြောင့်ပြစ်မဲ့တဲ့ဘဝတွေနဲ့အသက်တွေပေးဆက်ရကြောင်းရဲမှုဖာဒီမာကတတ်သိပြနေပါလေကဲအပြစ်ကင်းစင်တဲ့လောကကြီးဖြစ်ပါစေလို့ဆုတောင်းရင်းဒီစကားလေးတော့ဒီလောက်ပါပဲโอเคပါဆိုတော့ဒီနေ့အစီအစဉ်ကတော့ဒီလောက်ပါပဲခင်ဗျနောက်နေ့များမှာလည်းခုလိုပဲလောက်အားပေးကြဖို့ဖိတ်ခေါ်ပါစေကျွန်တော်ရဲ့ channel ကို subscribe လုပ်ရအသိလည်းလှူထားပေးကြပါဒီနေ့မှာအစားကနေစုံထီ like ပါကြည့်ရှုအားပေးကြတဲ့ပရိသတ်များတယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျကျွန်တော်အန်ခင်မူပါ